กันดาสาดาตุดาดีกระบากาเต็งกระตุดาทาโคอายตมะอานันโดยีนาบะโกวาเตนุปะติงกมีราคาระบังอาศิอานันดาดีอายตมะอานันโดอาศิอานันดาดีอุปะติงกมีရှင်းကတ်တယ်ဘယ်ဘယ်ဟိုသွားတာလဲဆိုရင်ဖျားရှိတဲ့နေရာဥပသင်္ဂမိတ်တော်ကဘဂဝန္တအဘိဝါဒတော်ကဧကမန္တနိတိတိဖျားစီရောက်တဲ့အခါမှာဖျားကိုရှိခိုးပြီးတော့ဘဂဝန္တအဘိဝါဒတော်ကဖျားကိုရှိခိုးပြီးတော့အဘိဗျာဧကမန္တနိတိတိတင့်တော်တဲ့နေရာမှာထိုင်ခဲ့သည်ထိုင်ပြီးလို့တွေပြန်ဧကမန္တနိတိန်သောအာတမအနန္တောဧကမန္တဆိုတင့်တော်သောနေရာ၌နိတိန်သောထိုင်နေသောတင့်တော်တဲ့နေရာမှာထိုင်နေသောအရှင်အနန္တသည်ဘဂဝန္တဣဒရဝဇမြတ်စွာဘုရားကိုရှောက်ထားခဲ့သည်လို့တွေပြန်တိနိမာနိဗန္တိခန္ဓာသာတဏိယေတံအနုဝါတံယေဝခန္တောကိစ္စတိနောပတိဝါတံနန္တာမျိုးတွေရှိတယ်အဲ့ဒီနန္တာမျိုးတွေတမ်းမှာအနုဝါတံ၄အောက်သို့သွားတယ်ဗျာခန္တောအနုဝါတံယေဝကိစ္စတိ၄အောက်သို့သွားတယ်နောပတိဝန္တံလေညာတို့မတော်ဘူးအဲလိုမျိုးအနတ်မျိုးပေါ့ကန္ဓာသာတဆိုအနတ်မျိုးလို့တွေပြန်အနတ်မျိုးက၃မျိုးရှိတယ်ကတမာနိတီနိအဲအဲ့ဒီ၃မျိုးကဘာလဲလို့ပြောတာဒါမူလကန္တောပေါ့နော်မူလဆိုအမြင့်သစ်ပင်ရဲ့အမြင့်ကန္ဓာဆိုအနတ်အဲသစ်ပင်ရဲ့အမြင့်နတ်တာရကန္ဓာဆိုအနှစ်နတ်အရသာအနှစ်ပုပ္ပကန္တဆိုတာပုပ္ပဆိုတာပန်းပွင့်မှာအပွင့်နဲ့အဲဒါကတော့ပြန်ပိတ်တဲ့စကားပေါ့နော်ဣမာနိခောဗန္တိတိနိကန္တသန္တိယေတံအနုဝါတံယေဝဂန္ဓောကိစ္စတိအနန္တိတဲ့အနုဝါတံယေဝလေအောက်တို့ပဲကိစ္စတိသွားပြီပฏิဝါတံလေအထက်တို့နောကိစ္စတိမသွားအဲဒီကန္တသန္တမျိုးကဒီ၃မျိုးပါပဲလို့ပြောတာအိမာနိခောဆိုပြောပြတာပါမူလတာရပုပ္ပာအဲဒါကရှင်အနန္ဒာကပြောတာပေါ့နော်ပြောပြတဲ့အခါမှာအဲမေးတာဒါကတော့မေးခွန်းဝဲကြရှင်ရကစကားပြင်ခံလိုက်တာလောကမှာအနတ်သုံးမျိုးရှိတယ်မူလကန္တာတာရကန္တာပုပ္ပာကန္တာအဲဒီကန္တာတွေကလေအောက်ကိုပဲသွားတယ်လေညာကိုလေအထက်ကိုမတက်ဘူးယတအနုဝါတံပိကန္တောကိစ္စီတဲ့အနတ်ကန္တောအနတ်တိအနုဝါတံပိလေအောက်တို့လည်းသွား၏ကန္တောအနတ်တိပฏิဝါတံပိလေအညာလေအထက်တို့လည်းကိစ္စီသွား၏ကန္တောအနတ်တိအနုဝါတာပฏิဝါတံပိလေအောက်ကောလေညာကောကိစ္စတိသွား၏။ ਨੇ အဲ့ဒီလိုမျိုးကန္ဓာဇာတာတစုံတစ်ခုသောကန္ဓာဇာတာအဋ္ဌနုကောရှိသလားလို့မေးတယ်။မြတ်စွာဘုရားကိုမေးတယ်နော်။ဒါရှင်အနန္ဒာမေးတာအဋ္ဌနုကောရှိသလား။ဗန္တိမြတ်စွာဘုရားအဋ္ဌနုကောရှိသလား။ဟမ်ကန္ဓာဇာတာနန္တာမျိုးပေါ့နော်။တစုံတစ်ခုသောနန္တာမျိုး၊ကိဉ္စီတစုံတစ်ခုသောနန္တာမျိုးရှိသလား။ဘလို့နန္တာမျိုးလဲဆိုတော့အနုဝါတံပိကန္တောကိစ္စတိလေအောက်တို့လည်းသွားတယ်ပฏิဝါတံပိကန္တောကိစ္စတိလေညာတို့လည်းသွားတယ်အနုဝါတပฏิဝါတံပိလေအောက်လေညာတို့လည်းပဲကိစ္စတိသွား၏ဒါကမြတ်စွာဘုရားကပြန်ဖြေတာအဋ္ဌိနုခောဆိုတာမေးတာပါရှိသလားလို့မေးတာအဋ္ဌိနုခောရှိသလားကိဉ္စီကန္တာသန္တ
อ่าถ้าก็เปลี่ยนผีดาวเนาะอัฏฐานันดาวเนาะอานันดาอานันดาเลยอ่าอัฏฐิกาสีแต่ยินบักก็ปีเกิดอ่ะอัฏฐิอานันดาปองไล่ได้ขาจะอัฏฐานันดาอัฏฐิยาวะเป็นสีโลได้เป็นอ่ะอานันดาก็นามเองเนาะนามก็ลงมาปูเนี่ยภาษีดาเลยส่วนดีมาเมยดาเลยเกณฑ์สีกันดาสาดาဒီအနံမျိုးရှိတယ်လို့ပြောတာကိစ္စကန္တာသာနာဘလို့အနံမျိုးလဲဆိုရင်အနုဝါတံပိကန္တောကိစ္စတိဒေအောက်တို့လည်းသွားတယ်ပฏิဝါတံပိကန္တောကိစ္စတိလေညာတို့လည်းသွားတယ်အနုဝါတပฏิဝါတံပိလေအောက်လေညာတို့လည်းသွားတယ်အဲ့ဒီလိုမျိုးအနံကဘာလဲပေါ့နော်မြတ်စွာဘုရားကကိုယ်တိုင် question ပြန်ထုတ်လိုက်တာပေါ့ကတမင်စပ္ပနာကန္တာသာနာအဲ့ဒီအနံမျိုးကဘာလဲပေါ့နော်အဲ့ဒီမှာမှာဒီစာပိုက်၃ပိုက်ကလေအောက်လေညာလေအောက်လည်းသွားတယ်လေညာလည်းသွားတယ်အနံ့ရဲ့အကြောင်းကိုရှင်းပြဒီပရမစာပိုက်ဣရဏန္ဒစာလာနော်တာတုဒိတာတုနောက်တစ်ပိုက်ကအဲဒေဝတာပိဿာဒီ၃ပိုက်ကအနန္တီတဲ့နော်လေအောက်တို့လည်းသွားတယ်လေညာတို့လည်းသွားတယ်အဲ့ဒီနန်းကတော့ဒီစာပိုက်ထဲမှာပါလာမယ်သူတော်ကောင်းယနံပဂတိယနံတွေကတော့လေအောက်ပဲသွားတယ်သူတော်ကောင်းယနံကတော့သူတော်ကောင်းယနံဆိုတာဘာလဲဆိုရင်ပြီးခဲ့တဲ့ဘက်ကပြီးခဲ့တဲ့ဒီစာပိုက်ဘုဒ္ဓံတရဏံကတောဘုဒ္ဓံတရဏံကိစ္ဆာမိအတိုင်းပါဘုဒ္ဓံတရဏံကတောဟောတိဆိုတာဘုဒ္ဓံတရဏံကိစ္ဆာမိ ਨੇ တူတယ်ဘုဒ္ဓံတရဏံကိစ္ဆာမိက subject က first person ပေါ့မြုပ်တော့မြုပ်ထားတယ်အဟံငါတိဘုဒ္ဓံမြတ်စွာဘုရားကိုတရဏံကိုဝေရဟူ၏ကိစ္ဆာမိစိကပ်ပါ၏ဒါကတော့ subject က I မဟုတ်ဘူး third person ဆိုတော့ eight မိမတိလို့ဒီပြန်ပုရိသောယောက်ျားသည်ဟောဒေဝယံဗုဒ္ဓံတရဏံကတောဟောတိဖျားကိုကိုယ်ွယ်စီကဤလို့ဒေဝယံအေတိမိမသည်ဗုဒ္ဓံတရဏံကတောဖျားကိုကိုယ်ွယ်စီကဤပုရိသောယောက်ျားသည်ဗုဒ္ဓံတရဏံကတောဖျားကိုကိုယ်ွယ်စီကဤအဲရှေးကစကလုံးတွေကနေရပြတာဂါမေဟွာယွာ၌တော်လကောင်းယွာမှန်နေတဲ့မိမသည်ဗုဒ္ဓံတရဏံကတောဖျားကိုကိုယ်ကယွာမနေသောဂါမေယွာမနေသောပုရိသောယောက်ျားသည်ဗုဒ္ဓံတရဏံကတောဖျားကိုကိုယ်ကအဲဒါနိဂမေနိဂုံး၌နေသောအေတိမိမသည်ဗုဒ္ဓံတရဏံကတောဖျားကိုကိုယ်ကစီကံနိဂမေနိဂုံး၌နေသောပုရိသောယောက်ျားသည်ဗုဒ္ဓံတရဏံကတောဖျားကိုကိုယ်ကစီကံဒါဒီလောကကြီးထဲမှာပေါ့ဣဒ္ဓဒီလောကထဲမှာယွာမရှိတဲ့မိမသည်ဖျားကိုကိုယ်ဝိတရားကိုယ်ဝိတန်ခါကိုယ်ဝိဒီလောကထဲမှာညီကုန်းမှနေတော့အဲမိမသည်ဖျားကိုကိုယ်ဝိတရားကိုယ်ဝိတန်ခါကိုယ်ဝိပေါ့ဒါယရဏသုံးပါးကိုယ်ဝိပြီးတဲ့အခါမှာငါးပါးသီလစောင့်ထိန်နေအဲပြီးတဲ့အခါမှာစွန့်ကြဲပေးကမ်းလှူဒန်းတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့နေတယ်အဲလိုမျိုးနေတဲ့ပုဂ္ဂိုလ်ကိုတဲ့နော်ဒါသူတော်ကောင်းပေါ့တရဏဂုံသုံးပါးနဲ့၅ပါးသီလစောက်တည်ပြီးတော့နေတယ်တရဏဂုံစောက်တည်ထားတယ်ဘုရားတရားတော်ကိုကိုယ်ွယ်တယ်၅ပါးသီလလုံတယ်အဲ့လိုမျိုးနေတဲ့ပုဂ္ဂိုလ်ကိုတဲ့တမဏဗျမနာဒါကတ္တဘုပဲတမဏဗျမနာဝဏ္ဏဂုံကိုတဲ့ဘာတန်တိပြောဆိုကုန်၏ဒီဇာဘက်ကစတယ်တမနာပြမနာကကတ္တဘုတမနာကစကလုံးတလုံးပြမနာကစကလုံးတလုံးစကလုံးနှလုံးကိုပေါင်းထားတမနာပြမနာသမဏဗျမနာတို့ဒီဘောနော်ယဟပုံနာတို့ဒီ
วนังกงโกบาตันติပြောဆိုကုန်၏အဲ့ဘလို့ပြောဆိုတာလဲပေါ့နော်ဘလို့ပြောဆိုတာလဲဆိုတာပြောဆိုတဲ့ပုံစံကဒီမှာ quotation နဲ့ပြတာဒီကနေဒီထိကသူတို့ဂုံကျေးဇူးကိုပြောတာနောက်ဆုံးပိတ်မှာဒါနတန်ဝိပါကရတောတိအဲ့မှာသူမြုပ်ထားတာဆိုလိုရင်းကဒါနတန်ဝိပါကရတောอีดีอีดีสวารีกาฮูโลได้ไปอย่างนี้ฮูล้วยบ่อังกฤษสารายเนาะ that's ระสลงเนี่ยดูเลยบ่ฮูล้วยอิติหุบ่นะหุ่ยบ่ตัตตะสรว่ากะโทตุอิโลได้เปียนตะวันบุกะโทตะกะอิตัตตะโทตุอิโทตุสรว่ากะดิมาตะวันบุตะโลได้เปียนโทโลได้เปียนနောက်ကတာဆက်ထနာတာကဤဒီတာနေမှာတာကြီးကိုပြောင်းသွားတာပုရိတ္တတာနဲ့တူတယ်အဲထိုဤဆိုတော့ဒီနေရာမှာပြောချင်တာထိုပုဂ္ဂိုလ်ဤထိုပုဂ္ဂိုလ်ဆိုတာဒီမှာအပေါ်မှာပြောခဲ့တာထိုပုဂ္ဂိုလ်ဆိုတာဘာလို့လဲဆိုလို့ရှိရင်အပေါ်မှာပြောခဲ့တယ်အဋ္ဌိမိမပုရိတ္တယောက်ျားအဲတတ္တထိုမိမဤပေါ့နော်တတ္တထိုယောက်ျားဤလို့တဲ့ဗျာတတထိုယောက်ျားဤတတထိုမိန်းမဤပေါ့ဒီမိန်းမရောယောက်ျားနှစ်မျိုးလုံးဆုံမိငုံမိအောင်ပြောတဲ့ခါကျတော့တတထိုပုဂ္ဂိုလ်ဤသူတို့ကဘယ်လိုပုဂ္ဂိုလ်လဲဆိုတော့တဏ္ဏဂုံနဲ့သီလပြည့်စုံတာဒါကြောင့်တတထိုတဏ္ဏဂုံသီလနဲ့ပြည့်စုံသူဤလို့ဘာသာပြန်ပြတယ်တတထိုသူဤပဲနော်အပေါ်ကစာပိုင်းရာကြည့်တော့အဲ့ဒီပုဂ္ဂိုလ်ဆိုတာဘလိုပုဂ္ဂိုလ်လဲဆိုရင်တရဏဂုံတည်တဲ့ပုဂ္ဂိုလ်၅ပါးသီလလုံတဲ့ပုဂ္ဂိုလ်အဲဒါသူကနေတရားစာအုပ်မှာဘလိုဘာသာပြန်ပြလဲဆိုရင်တတထိုတရဏဂုံသီလနဲ့ပြည့်စုံသူဤ။အဲဝန္နံဂုံကိုတမနာပြမနာယဟန်ပုံနာတို့သည်ဘာတန်တိပြောဆိုကုန်၏အဲ့တော့ဘယ်မှာလဲဆိုလို့ရှိရင်သူကနေရာပြတာဒီတာတုတဲ့အရမျက်နာတို့နဲ့အရဆိုတာကအရဆံမျက်နာအရအားလုံးပေါ့ဒီတာဆိုတာအရလို့တွေပြရဒီတာသူကကင်ညာနဲ့တူတယ်နောက်ကသူဆက်လိုက်တဲ့အခါကျတော့ဒီတာတုရံမျက်နာတို့၌တတထိုသူဤနော်ဒိတာသူအရံမျက်နာတို့၌တတထိုသူဤထိုသူဤဆိုတာကအဘောကပြောခဲ့တဲ့မိမယောက်ျားတို့ဘလိုမိမယောက်ျားလဲဆိုတော့တရဏဂုံနဲ့၅ပါးသီလလုံသောမိမယောက်ျားတို့ဤဝဏ္ဏဂုံကိုတမနာပြမနာတမနာပြမနာတို့သည်ဘာတန်တိပြောကုန်၏ဘလို့ပြောတာလဲဆိုရင်ဒီမှာပြောတဲ့ဟာကဒီစာပိုက်ထဲရပါတယ်ဒီစာပိုက်ထဲရဟာတွေအတိုင်းပြောတယ်လို့ပြောတာဣတိဤတို့ဣတိဤတို့
အမြဲနာရုဏတတ္တထိုသူဤဝဏ္ဏဂုံကိုတမနာပြမနာယဟဘုံနာရိဘာတန်တိပြောကုန်၏အဲတမနာပြမနာဆိုတာကကတ္တဘုတ်ဝဏ္ဏဆိုတာကကံဘုတ်ဘာတန်တိယကရိယာယဟဘုံနာတို့သည်ဂုံကိုပြောကြားကုန်၏ဘသူရဲ့ဂုံကိုလဲဆိုရင်ဒါပိုင်ဆိုင်မှုပြတာတတ္တထိုသူဤထိုသူဤဆိုတာကအဘောကပြောခဲ့တဲ့မိမယောက်ျားတို့ဤအဲ့ဒီမိမယောက်ျားတွေကဘယ်လိုမျိုးမိမယောက်ျားလဲဆိုရင်တရဏဂုံ၃ပါးစောက်တည်ထားတဲ့၅ပါးသီလလုံးတယ်။သူတို့ရဲ့ဂုံကိုပြောတယ်လို့ပြောတာ။ပြောတဲ့အခါမှာဘယ်ရံမျက်နှာလဲဆိုအရံမျက်နှာတိုင်းမှာလို့ပြောတာ။ဒိဋ္ဌာသူအရံမျက်နှာတိုင်းမှာပြောကြတယ်။အရဆံမျက်နှာမှာဒါကြောင့်လို့သူကဟိုဒီတူတော်ကောင်းယဉ်နန်းကအပေါ်လဲသွားတယ်အောက်လဲသွားတယ်လို့ပြောတာရိုးရိုးယဉ်နန်းဆိုရင်အောက်ပဲသွားတယ်အပေါ်မသွားဘူးတူတော်ကောင်းယဉ်နန်းကျတော့ရက်ဆံမျက်နှာကိုပြန့်နှံ့ပြီးတော့သွားတယ်ဒီတရားကိုပါလာပြန်တယ်ဒီတရားစလုံးတွေကအပေါ်ကစာပေထဲမှာပါတဲ့စလုံးနဲ့အတူတူပဲသို့တော့ဒီညာလေးမှာ꿰ရပါဒီမှာယတမိန်ကာမေနိကမေဝါအဒီမှာဒီလိုလားလဲဒီမှာကြတော့အတုကတမိန်နာမဂာမေဝါနိကမေဝါဒါလေးထူးတယ်ကျန်တဲ့ဟာတွေကအတူတူပဲအတုကဆိုတဲ့စလုံးလေးကမူရင်းမယ်နော်ဒီမှာအတုကတမိန်မှာနောက်ကတမိန်ရဆက်ထားတာအတုကဆိုတဲ့စလုံးကမူရင်းအတုကကဘယ်လိုတည်းပဲရလဲဆိုတော့ထိုမီတော့ထိုမီတော့လို့တည်းပဲရတယ်ထိုလို့လည်းတည်းပဲရတယ်ထိုသူလို့လည်းတည်းပဲရတယ်ထိုမီတော့လို့လည်းတည်းပဲရတယ်ဤမီတော့လို့လည်းတည်းပဲရတယ်အတုကကဤမီတော့ပါဃာမကယွမ်းဃာမဆိုတဲ့စကားလုံးကမူရင်းကာမယွမ်းနိဂမဆိုတာကနိဂုံနိဂမနိဂုံဆိုတာဒီခေတ်မှာတော့အခေါ်မရှိဘူးရှင်းတော့ကတော့နိဂုံလို့ခေါ်တာရှိတယ်ယွမ်းမဟုတ်မျိုးမဟုတ်ကိုနိဂုံလို့ခေါ်တာယွမ်းလည်းမကဘူးမျိုးတော့လည်းမရှိတဲ့ဟာကိုနိဂမနိဂုံပေါ့ကာမကယွမ်းယွမ်းတဲ့ကြီးတဲ့ဟာကိုနိဂမမျိုးအင်္ဂါနဲ့ပြည့်စုံရင်တော့ဒါငကရလို့ခေါ်တာပေါ့နိဂမဆိုတာမျိုးအင်္ဂါမစုံကာမယွမ်းအတုကကဤမီတော့လို့တည်းပြန်တယ်အဲ့တော့အတုကသမိန်နာမကာမေဤမီတော့ယွမ်း၌အတုကနောက်မှာသမိန်ဆက်တာလေဒါကြောင့်မလို့သူကဂာမနောက်မှာလဲသမိန်ဆက်တယ်ဒါဒီအားလုံးကပေါင်းလိုက်လို့ရှိရင်နေရာပြတာတော့နာမဆိုရင်မီတော့လို့တည်းပြန်အတုကကဤမီတော့လဲရတယ်ဤလဲရထိုမီတော့ထိုပေါ့နော်အတုကဤမီဤဘာနာမကမီဃာမကယွမ်းတမိန်ဆက်ထားတယ်ရှေ့ရတမိန်ကိုတော့ဘာသာမပြောင်းဘူးဘောနော်ယွမ်းဃာမယွမ်းတမိန်ကနှိုက်ပါတမိန်ကနေမှတွေ့ထိုးပြောင်းတယ်ဤမီတော့ယွမ်းဆိုတော့ဒါက adjective ပုံစံမျိုးရေးထားတာအဲဒါမလို့နောက်ကနောင်နဲ့ရှေ့ကနာမဝိသေသနာကနောက်ကနံပုံနဲ့ရှေ့ကနာမဝိသေသနာဝိဘတ်တူကဒီမှာတမိန်ဆက်လို့ရှိရင်ရှေ့ကစလုံးမှာလည်းတမိန်ဆက်တယ်ဒီမှာတော့ तू ကတမိန်ကတွေ့ထိုးမပြောင်းအဲဒီမှာတော့တမိန်ကလည်းတွေ့ထိုးပြောင်းအဲ့တော့ဒီမှာရှိတဲ့တမိန်နဲ့ဒီဂါမေမှာရှိတဲ့တွေ့ထိုးကတန်ဖိုးတူတယ်နေရာကိုညွှန်ပြတဲ့ဝိဘတ်ပဲအတုကတမိန်နာမဂါမေဤမီတော့ယွာ၌ဝါဆိုတဲ့စလုံးလေးပေါင်းလိုက်တာကျတော့၎င်းလို့ပြောတယ်ဤမီတော့ယွာ၌၎င်းနောက်တော့ဂာမေယစနိဂမေဝါထည့်တဲ့အခါကျတော့အတုကသမိန်နာမ
นิกมีวาอีมีดอนิโกไนละกาถ้าเนียปะนะบ่เนาะยวามาเนตุเบยวามาเนตุเบนิโกมาเนตุယောက်ျားမိန်းမသည်တဲ့နော်အဲ့ဒီမိန်းမသည်ဝါက၎င်းပါမိန်းမသည်၎င်းပုရိသောယောက်ျားသည်ဝါက၎င်းအဲ့ဒီဝါမိန်းမသည်၎င်းပုရိသောဝါယောက်ျားသည်၎င်းဗုဒ္ဓံတရဏံကတောဟောတိဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟု၍ကတောစိကတိဟောတိတိဓမ္မံတရားကိုဓမ္မကတရားတိရတ္တံကိုတရဏကကိုးကွယ်ရာဟု၍ကတောစိကတိကတကစိကတယ်သီစာဩပြောင်းတော့ပုရိသောနဲ့တူတယ်ကတောစိကတိဟောတိဖြစ်တန်ခံတန်ခါကိုတရေတညာကိုတရဏံကိုဝေယာဟူ၍ကတောစိကတိဟောတိဖြစ်ဒါတရဏဂုံတီရလို့ပြောပြီးတော့မှ၅ပါးသီလလုံနာကျတော့ပါဏတိပါတာပါဏတိပါတာမှပါဏတိပါတာဆိုတာတတ်ရှင်းသူတပတ်တတ်ရှင်းမှပฏิဝရတောဆောင်ခြင်းတိဟောတိဖြစ်အဒိဏဒါနာအဒိဏဒါနာမှပฏิဝိရတောဆောင်ခြင်းသည်ဟောတိဖြစ်ကာမတုမိစ္ဆာစာရာကာမတုမိစ္ဆာစာရာမှာပฏิဝိရတောဆောင်ခြင်းသည်ဟောတိဖြစ်အဲမှာပฏิဝိရတောဆိုတာကတ္တာဘုတ်စัจ ज्ञ ပဲတီလို့ဘာသာပြန်တယ်ဟောတိဘီဗတ်ပေါ့ဟောတိဖြစ်ဟောကဖြစ်ပြီးနောက်ကတိဆက်လိုက်တော့ဤပေါ့နော်တိအန်တိတိထာမီမှာရှောက်လုံးနဲ့ကဗဒတိကိုဆက်ထားတာမုသာဝါဒအဲ့တော့ဒီမှာပါဏတိပါဒမှာလေတမာဆက်ထားတယ်တမာကနေအာကိုပြောင်းတယ်မှလို့ပါလာပြန်တယ်နောက်ကဆောင်ကျင်ဆိုတဲ့စလုံးရှိမယ်ဆိုရင်ရှေ့ကစလုံးမှာတမာဝိဘတ်ဆက်ရတယ်တဲ့ပါလာပြန်မယ်ဆိုရင်တော့မှဆောင်ကျင်လို့သုံးတယ်ဗမာစာမှာဆိုကိုဆောင်ကျင်လို့သုံးမယ်ဟုတ်လားဒီတော့ဒီပါဠိမှာဆိုရင်တမာဆက်ရတယ်ဆောင်နောက်ကဆောင်ကျင်ဆိုတဲ့စလုံးပိုင်းဆောင်ကျင်စရာကိုတမာဆက်ပြီးတော့ပြောတယ်အဲ့တော့ပါဏတိပါဒနောက်မှာတမာဆက်တမာကနေရေးချပြောင်းတာပုရိသတမာပုရိသမှာပုရိသပါဏတိပါဒပါဏတိပါဒမှဆောင်ခြင်းအာဒိဏဒါနာတမာဆက်ရေးချပြောင်းအာဒိဏဒါနာမှပฏิဝိရတောဆောင်ခြင်းနမရကာမေတုမိစ္ဆာစာရာကာမေတုမိစ္ဆာစာရာမှပฏิဝိရတောဆောင်ခြင်းမုသာဝါဒမုသာဝါရမှမုသာဝါရပဲမူရင်းကတမာဆက်တယ်ရေးချပြောင်းတယ်အာဟုပြောင်းတယ်ပฏิဝိရတောဆောင်ခြင်းသူရာမေရယမစ္ဆပမာဒဌာနဒိဋ္ဌိယစကလုံးမဲ့နော်ပေါင်းထားတာပေါ့နော်သူ့ combination word တမတ်လို့ခေါ်တယ်သူရာရဲ့မေရယရဲ့မေဇာရေပမာဒရေဌာနရေစကလုံးနေဆက်ပေးလိုက်တယ်ပြီးတော့အခါကျတော့မှဝိဘတ်လုံးနဲ့ထဲတမာဆက်လိုက်တယ်တမာကနေမှရေရှားကိုပြောင်းတယ်အာကိုပြောင်းတယ်ဌာနပေါ့မှတ်ပฏิဝိရတောဆောင်ခြင်းဒီဟောတိတိဒီမှာကျတော့တမာဆက်ထတာမဟုတ်တီလဝတီလရှိတီကလျာဏဓမ္မကောင်းသောသဘောရှိတီဟောတိတိဒါတိဆက်ထတာပဲဒါကလျာဏဓမ္မောလည်းတိဆက်ထတာပဲဒါ subject ပဲတိလဝဂုဏဝါနဲ့တူလို့နောက်ရှေ့ကတိလပဲနောက်ကဝါကရှိတိလို့တွေပြရတယ်ပထမ case နဲ့တိဆက်ထတာ subject ဒါ subject case ဒီမှာမူတာဝါရာမှဆိုတာ subject မဟုတ်ဘူးပฏิဝိရတောဆောင်ခြင်းတိကမှ subject ဒါက verb ဒါ subject ဒါ verb ဒီမှာတိလဝ subject တိလို့ဘာသာပြန်တယ်ဟောဒီဖြစ်ကလျာဏဓမ္မောကောင်းသောသဘောရှိသည်ဒါလည်း subject ပဲဟောဒီဖြစ် subject နှစ်ခုပါ verb ဒီ verb တစ်ခုအဲကဝိကတမလမေစီရေနစေတတအဂါရံအစ္ဆဝတတိပေါ့နော်ဒီအဂါရံနဲ့အစ္ဆဝတတိက space လို့လည်းဖြတ်ထားတာဒါတိုက်ပင်မှားနေလို့နာအစ္ဆဝတတိနောက်မှာဒီအပိုက်မလို့ဒီကနေမှာဒီအထိက one sentence ပဲ one sentence အဂါရံအစ္ဆဝတတိဆိုအဂါရံအိ
ကိုအိမ်၌ဣဇာဝတ္တိနေအခါရဣဇာဝတ္တိဆိုင်အိမ်မှနေတယ်လို့ဒီပြန်ဓမ္မစကားမှာတော့အိမ်မှနေတယ်အဲ့လိုပြောတာဟုတ်မာစာဒီညာမှာမှမဟုတ်၌လို့ပါဠိစလုံးမှာတော့၌လို့ပါတယ်အခါရအိမ်၌ဣဇာဝတ္တိနေဤဒါမှဒီညာမှာသမိန်ဆက်မထားဘူးဒုတိယအံဝိဘပဲဆက်ထားတယ်သို့သော၌လို့ပါတာပြန်တယ်ဒါကတော့ရှင်းချက်ပါနော်နောက်ကကရိယာကိုကြည့်ပြီးတော့ထားတာဣဇာဝတ္တိကြောင့်ရှေးကအဂါရံကိုအိမ်ကိုလို့ဘာသာမပြန်ဘူးအိမ်၌လို့ဘာသာပြန်တယ်အဂါရံဣဇာဝတ္တိအိမ်မှနေတယ်ဘယ်လိုမျိုးနဲ့လဲဆိုတော့စေတတစေတဆိုတာစိတ်ပဲနောက်ကတာကဖြင့်စေတတစိတ်ဖြင့်ဒီစေတနာမှာနာစေတနာနာနေမှာตาပြောင်းတာဒီစေတနာကနောင်းမို့ရှေးကဟာက adjective ပဲဟမ်ဒါဒီမှာကျတော့နာနေမှာအေနာပြောင်းတယ်ဒီဟာကျတော့နာနေမှာตาကိုပြောင်းတယ်သူကဂိုင်းမတူလို့ပေါ့နော်ဒီဒီဝိကတမလာမစ္စရိနာကတော့ပုရိတပုရိတေနာနဲ့တူမှာပေါ့အဲဒီမှာကတော့နာကနေမှာตาပြောင်းသွားတာဝိပတ်စေတနာချင်းတူတယ်ဒီမှာလဲနာဆက်တယ်နာနေမှာအေနာပြောင်းတယ်ဒီမှာနာဆက်တယ်နာနေမှာตาကိုပြောင်းသွားတာရှိကနာကိုတော့လို့ adjective အတန်နဲ့ပြန်တယ်ဒီကောင်ကတော့သူ့ရဲ့ original အတိုင်းဖြင့်လို့ပြန်တာပေါ့ဝိကတမလမစ္စေရီနာဝိကတဆိုတာကင်းတာဝိကတပစ္စောထဲမှာပါတယ်ဝိကတအတိုင်းပေါ့မရှိတာကိုပြောတာမလဆိုတာအငြိအကျေးအဲဒီညမှာအငြိအကျေးဆိုတာဘာလဲဆိုမစ္စေရမစ္စရိယကိုပြောတာမစ္စရိယမစ္စေရမစ္စရိယအငြိအကျေးကင်းတော့ဝိကတမလမစ္စရိနာဆိုမစ္စရိယအငြိအကျေးကင်းတော့ဝန်တိုသောအငြိအကျေးကင်းတော့ဝန်တိုခြင်းအငြိအကျေးကင်းတော့စေတတစိတ်ဖြင့်အဂါရံဣဇာဝတ္တိနေ၏အဲ့တော့ဝန်တိုသောအငြိအကျေးကင်းတော့စိတ်ဖြင့်အဂါရံဣဇာအိမ်မနေပြီးတော့မှအိမ်မနေတဲ့အခါမှာဒီစလုံးမௌတ္တစာကောမှာလည်းတိဇံအောပြောင်းတော့ပုရိသောနဲ့တူတယ်။ဒါပယတပါဏိပေါ့ဒါမူရင်းစလုံးကလုံးကြီးတင်နေဆုံးနေစလုံးဣကရန္တဖြစ်တဲ့အတွက်ကြောင့်ပုရိသနဲ့မတူတဲ့အတွက်ကြောင့်အောတော့မဆုံးဘူးနော်။ဒါပုရိသနဲ့တူတယ်ဆိုတော့စာကောဖြစ်သွားတာ။ဒီမှာလည်းရတောပေါ့နော်။ရတတိဇံအောပြောင်းရတောဒီမှာလည်းယောကောယောကတိဇံအောပြောင်းတော့ယောကောဒီမှာလည်းရတောပေါ့ရတတိဇံအောပြောင်းတော့ရတောပေါ့ပုရိသောပုရိသောတိုင်းတိစရတာသူ့ကိုကရိယာဝိသေသနာအနေနဲ့ဘာသာပြန်တယ်အရဗအနေနဲ့ပြန်တယ်အဂါရံဣဇာဝတ္တိအိမ်မာနေတယ်ဘယ်လိုပုံစံနဲ့နေတာလဲဆိုရင်မௌတ္တစာကိုမௌတ္တဆိုတာကကျွတ်ကျွတ်လွတ်လွတ်လို့ဒိဗယံမௌတ္တစာကိုစာကဆိုတာကစွန့်ကြဲပေးကမ်းတာလှူတာကိုပြောတာပါမௌတ္တစာကိုကျွတ်ကျွတ်လွတ်လွတ်စွန့်ကြဲမှုရှိလျက်ငါတို့ဘာသာပြန်တယ်မௌတ္တစာကိုကျွတ်ကျွတ်လွတ်လွတ်စွန့်ကြဲမှုရှိလျက်ပယတပါဏိပယတဆိုတာလက်စေးတာစေးတာကိုပြောတာပါဏိဆိုတာလက်စေးထားတော့လက်ရှိလျက်ပယတဆိုတာစေးထားပြီးပြီလို့တဲ့ဗျာစာတန်ပေတန်နဲ့ဘာသာပြန်တော့စေးကြောအပ်ပြီးတော့လက်ရှိလျက်ဝတ္တကရတောပေါ့ဝတ္တကဆိုတာဆွန့်လို့ရှင်ပေါ့ဝတ္တကဆိုတာဆွန့်လို့ရှင်ရတဆိုတာပြောတာဆွန့်လို့ရှင်မှာပြောတယ်နော်ပေးရကမ်းရအောင်ပြောတယ်လို့အဓိပ္ပာယ်ရတယ်ဝတ္တကရတောဆွန့်လို့ရှင်နဲ့မွေးလျော်လျက်ရာစဆိုတာတောင်းခြင်းလို့အဓိပ္ပာယ်ရတယ်ယောဂဆိုတာဒီညမှာလျောက်ပတ်တယ်လို့အသေးပဲရယောဂတိစ္ဆာအောပြောင်းတော့ယောဂောဖြစ်လာတာပါယာစာယောဂောယာစာဆိုတာတောင်းတာတောင်းခြင်းကတင့်လျော်လျက်နော်သူကပေးတယ်ဆိုတော့သူ့စီမှာသွားတောင်းမယ်ဆိုရင်အဆင်ပြေတယ်ဒါနတံဝိပါကရတောဒါနဆိုတာပေးတာပါပဲတံဝိပါကဆိုတာဝေဘာနာ
ခွဲခြားဝေဖန်တာလှူတဲ့သဘောပြောရမယ်ဒါနတံဝိပါကရတောပေးခြင်းခွဲခြားဝေဖန်ခြင်း၌မွေးလျော်လျက်အကားရအိမ်၌အိဇံဝတ္တိနေ၏နောက်ကဟာကလည်းဒါဒီအလုံးကမုဒ္ဒဆာကပယတ္တပါဏိဝတ္တကရတရာဇာယောကဒါနတံဝိပါကရတဆိုရဲဒီဟာလေးကိုပဲအဓိပ္ပာယ်ပရိယေလို့ပြောလို့ရပါတယ်ဝိကတမလမေစိရဏစိတ္တသာဆိုတာဝန်တိုတဲ့စိတ်ကင်းပြီးတော့နေတယ်ဆိုတာစွန်ကြဲပေးကန်လှူဒန်းပြီးတော့နေတယ်လို့ပြောတာအဲ့လိုမျိုးနေတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ကိုတမနာဗျမနာဆိုတဲ့သူတော်ကောင်းပုဂ္ဂိုလ်တွေကရှိမွန်းနေအဲ့တမနာဗျမနာတွေကဘယ်ကတမနာဗျမနာတွေလဲဆိုရင်အရမျက်နာမှာရှိတဲ့တမနာဗျမနာလေအောက်ကအရှိဘက်မှာရှိတဲ့တမနာဗျမနာအနောက်ဘက်မှာတောင်ဘက်မှာမြောက်ဘက်မှာအရှိတောင်မှာအနောက်တောင်မှာအဲ့လိုမျိုးတမနာဗျမနာတွေပေါ့အရဒေတာအတိတိမှာရှိတဲ့တမနာဗျမနာတွေကသူတော်ကောင်းပုဂ္ဂိုလ်တွေကအဲ့ဒီပုဂ္ဂိုလ်ရဲ့ဂုံတရင်ကိုကြားပြီးတဲ့အခါမှာရှိမွန်းပြောဆိုကြတယ်ဟောဒီရွာဒီရွာကဒဂမဒီရွာဒီရွာကဒဂါကတရဏဂုံသုံးပါးဖျားတရားတန်ခါကိုကိုယ်ွယ်တယ်ငါးပါးတိလာလဲလုံအောင်ထိန်းတယ်စွန်ကျဲပေးကန်လှူဒန်းပြီးတော့နေတယ်ဆိုပြီးတော့ရှိမွန်းကြတယ်အဲ့ဒီလိုမျိုးသူတော်ကောင်းယဏံကဒီလေအောင်လေညာသွားတဲ့ယဏံလိုမျိုးမြတ်စွာဘုရားပြောလို့တခေါက်ဖတ်ကြည့်မယ်နော်လိုက်စံတတဒိတာတုဒိတာတုတမနာဗျမနာတမနာဗျမနာဝဏ္ဏဘာတန္တိဝဏ္ဏဘာတန္တိအတုကသမေနာမဂာမေဝါအတုကသမေနာမဂာမေဝါနိဂမေဝါနိဂမေဝါအေတီဝါအေတီဝါပုရိသောဝါပုရိသောဝါဘုဒ္ဓံတရဏံကတောဟောတိဘုဒ္ဓံတရဏံကတောဟောတိဓမ္မံတရဏံကတောဟောတိဓမ္မံတရဏံကတောဟောတိသံဃံတရဏံကတောဟောတိသံဃံတရဏံကတောဟောတိပါဏာတိပါဒာပတိဝိရတောဟောတိပါဏာတိပါဒာပတိဝိရတောဟောတိအဒိနာဒါနာပတိဝိရတောဟောတိအဒိနာဒါနာပတိဝိရတောဟောတိကာမေတုမိစ္ဆာစာရာပတိဝိရတောဟောတိကာမေတုမိစ္ဆာစာရာပတိဝိရတောဟောတိမုသာဝါဒာပတိဝိရတောဟောတိမုသာဝါဒာပတိဝိရတောဟောတိသူရာမေရယမိစ္ဆာပမာဒဌာနာပတိဝိရတောဟောတိသူရာမေရယမိစ္ဆာပမာဒဌာနာပရိဝရတောဟောတိသီလဝါဟောတိကလျာဏဓမ္မောသီလဝါဟောတိကလျာဏဓမ္မောဝိကတမလမစ္စရိနာစေတတံဝိကတမလမစ္စရိနာစေတတာအဂါရံဣဇာဝတတိအစာရာဣဇာဝတတိဘုဒ္ဓါသာကိုပယတပါဏိဘုဒ္ဓါသာကိုပယတပါဏိဝတ္တကရတောဝတ္တကရတောဒါသယောကိုဒါသယောကိုဒါနတံဝိပါကရတောတိဒါနတံဝိပါကရတောတိအဲပြန်ဆိုကြည့်ပါတတတိတာတုတတတိတာတုတမနာဗျမနာဝဏ္ဏဘာတံတိအတုကသမိန်နာမဂာမေဝါနိဂမေဝါအိဋ္ဌိဝါပုရိသောဝါဘုဒ္ဓံတရဏံကတောဟောတိဓမ္မံတရဏံကတောဟောတိသံဃံတရဏံကတောဟောတိပါဏာတိပါဒာပရိဝရတောဟောတိအဒိနာဒါနာပရိဝရတောဟောတိကာမေတုမိစ္ဆာစာရာပရိဝရတောဟောတိမုသာဝါရာပရိဝရတောဟောတိဒုရာမေရယမစ္ဆပမာဒဌာနာပရိဝရတောဟောတိသီလဝါဟောတိကလျာဏဟောတိ
กลียานาธโมวิกดามละวิสรีนาสิตตาอาเกอาการาอิสาปตติมุตตาสาโกปยาปยาตาปานิวอเอการะระโตยาสาโยโกดานาตันบีบาการะโตติโอเคนาร์บายดวนနောက်တစ်ပိုင်းကဒီနေရာလေးပဲထူတယ်ဒေဝတာပိဋကမှာဒေဝတာဆိုနတ်တွေလို့လည်းပြန်ဒေဝတာဒေဝတာနတ်တို့သည်ဒါကတ္တဘုတ်ဘုန်းနာခုံကိုကရိယကံကံဘုတ်ဘာတကပြောပေါ့နောက်ကအန်တိစလိုက်တော့ဘာတန်တိဒါ subject ဒါက object ဒါ verb ဒေဝတာနတ်တို့သည်ဝဏ္ဏဂုံကိုဘာတန်တိပြောကုန်၏နောက်မှာပြီးစလိုက်တယ်ဒေဝတာပိနတ်တို့ဒီလဲပေါ့နောက်မှာပိလေးကပို့ပေးလိုက်တာဒေဝတာပိနတ်တို့ဒီလဲဝဏ္ဏဂုံကိုဘာတန်တိပြောကုန်၏ဘသူရဲ့ဂုံလဲပေါ့နော်ဒီမှာဂုံကိုဘသူရဲ့ဂုံလဲဆိုရင်ထိုသူဤလို့တဲ့ဗျာအာတာဝန်ဘူးကထိုဤလိုပြောခြင်းတာအဲအဲ့ဒီတာအနေမှာတာကြီးလိုပြောမှတော့ပုရိသတ္တစိတ်တ္တဆိုတဲ့အတိုင်းဖြစ်သွားတယ်ဒီတာကလည်းတစ်ခါတစ်ခါကြာရင်အကိုပြောင်းတယ်အဲ့တော့အတ္တပေါ့နော်အာဒေဝတာပြည့်ရဲ့နောက်မှာအတ္တဆိုတာလေးရှိမယ်ပေါ့နော်အာဒေဝတာပြည့်နတ်တို့ဒီလေအတ္တထိုသူဤအဆိုတာကထိုပဲတာဝန်ဘုရားချိန်လာတာကဤဒေဝတာပြိနတ်တို့ဒီလေအတ္တထိုသူဤဒါပန်ဆိုင်မှုကိုပြဝဏ္ဏဂုံကျေစုကိုဘာတန်တိပြောကုန်ဤထိုသူဤဆိုတာဘာပြောတာလဲဆိုအပေါ်ကစာပိုင်းမှာပြောခဲ့တယ်အာစေတမိန်ကာမေဝါနိကမေဝါအကျဉ်သွားမှဒီကုန်းမှာရှိတဲ့မိမယောက်ျားတရဏဂုံသုံးပါးနဲ့၅ပါးသီလလုံးနေသူတို့ပြောတာအဲဒီယောက်ျားမိမဣလို့အဓိပ္ပာယ်ရတယ်အဲဒီယောက်ျားမိမဣအကအပေါ်ကိုရည်ညွှန်းတာအဲဒီလိုရည်ညွှန်းတာတကဣပေါ့အဲဒီယောက်ျားမိမအဲဒီယောက်ျားမိမဆိုတာတရဏဂုံနဲ့၅ပါးသီလလုံးသောယောက်ျားမိမဣဝဏ္ဏဂုံကိုဗာတန်တိပြောကုန်ဤအဲဒေဝတာပိနတ်တို့ဒီလေကတ္တဘောပြည်ရနောက်ကနေပို့ပေးလိုက်တာပြီးမပါဘူးဆိုရင်ဒေဝတာနတ်တို့သည်ဝဏ္ဏဂုံကိုဘာတတိပြောကုန်ဤဒေဝတာပြီးလေးထည့်လိုက်တဲ့အခါကျတော့ဒေဝတာပြီးနတ်တို့သည်လည်းအင်္ဂလိပ်စာမှာဆို also နဲ့တူမယ်ဒါနတ်တို့လည်းဂုံကိုပြောတယ်ဆိုတော့ရှေ့မှာနတ်မဟုတ်တဲ့လူဆိုတဲ့တမနာပြမနာလည်းပြောတယ်တမနာပြမနာဆိုတာလူတွေပါလူတွေလည်းလူတွေတင်ပြောတာမဟုတ်နတ်တွေလည်းပြောတယ်တော့ဒီပဲရဒေဝတာပိနတ်တို့ဒီလဲဝဏ္ဏဂုံကိုဘာတန်တိပြောကုန်ဘသူရဲ့ဂုံလဲဆိုအတ္တထိုသူဤ။အဲဒေဝတာပိအတ္တဝဏ္ဏဘာတန်တိဒီလိုပဲ။အဲ့တော့မှဒီမှာဒေဝတာပိနဲ့အတ္တကိုတွဲလိုက်တာ contract လုပ်လိုက်တဲ့အခါမှာဒီအာလေးကပျောက်သွားတယ်။ဒီအာလေးကပျောက်သွားတယ်။ပျောက်သွားတဲ့အခါကျတော့ဒီမှာရေးတဲ့အခါမှာဒီမှာပေါင်းရလိုက်တဲ့ခါကျတော့ဒေဝတာပိဋကဒေဝတာပိဋကဒါဆက်ထားတယ်လို့ပြောတာဒေဝတာပြည့်ရဲ့အတ္တရဲ့ကိုဆက်ထားလိုက်တာဒေဝတာပိဋကဒါကိုပြန်ပြီးတော့ဖြတ်ထုတ်လိုက်တဲ့ခါမှာဒေဝတာပြည့်အတ္တဒီတိုင်းဖြတ်ထုတ်ရမှာဘာသာပြန်ဖြတ်ထုတ်ပြီးတော့ဘာသာပြန်မှာဒေဝတာပြည့်နတ်တို့ဒီလေအတ္တထိုသူဤဝဏ္ဏဂုံကိုဘာသာတိပြောကုန်ဤ
နတ်တွေကပြောတယ်ဘယ်လိုပြောတာလဲဆိုရင်ဒါပြောတဲ့ပုံစံနောက်က quotation ထဲမှာရှိတယ်ဒါပြောတဲ့ပုံစံအဲဒီမှာမှနောက်ဆုံးပိတ်ကဒါနတံဝိပါကရတောတိမှာလေရတောဣတိအဲ့မှာလည်းသူကတန်တိဆက်လိုက်တဲ့အခါကျတော့ဣလေးကပျောက်သွားတဲ့အခါကျတော့ရတောတိဖြစ်နေတာဘာသာပြန်တဲ့အခါကျတော့ဣလေးကိုပြန်ဖို့ဣတိဤတို့ဝဏ္ဏံဂုံကိုဘာတန်တိပြောကုန်ဤဘာ။ဒါနတ်တွေကဂုံကျေးဇူးကိုပြောကုန်ဤဘယ်လိုပြောတာလဲဆိုရင်အတုကသမိန်ဒီဟာကာမေဝဏိကမေဝါဘာဒီဤတဏ္ဍတံဝိပါကရတောဣတိဤတို့ဝဏ္ဏဘာတန်တိဒီလိုပြောတယ်လို့အသေးပဲရတယ်ပြီးတော့မှစကားကိုပြန်ပိတ်တာပေါ့နော်ပြောခဲ့ပြရင်ဣဒံခောတံအာနန္ဒခန္ဓာဇာတံယတံအနုဝါတံပိခန္ဓောကိစ္စတိပတိဝါတံပိခန္ဓောကိစ္စတိအနုဝါတံပတိဝါတံပိခန္ဓောကိစ္စတိဒီကနေ့စပြီးတော့ဘာသာပြန်တယ်ယတံအကျဉ်းနံတံမျိုးဤယကအကျဉ်းပဲတကဤပေါ့နော်ဒီနေရာမှာပြောနေတာကနန္တအကြောင်းပြောနေတာယတအကျဉ်းနန္တမျိုးဤခန္ဓာအနန္တိအနုဝါတံပိလေအောင်တို့လဲဒီမှာအနုဝါတံအနုဝါတံနဲ့ပိနဲ့ပေါင်းထားတာဝါတံဝါတကလေးပဲနော်တိရစ်တင်ဆက်လိုက်တော့ပုရိတန်နဲ့တူတယ်တို့လို့တွေပြန်တယ်ကံပုတ်ပဲရောက်တဲ့နေရာပြတဲ့ကံပုတ်ဆိုတော့တို့လို့ဘာသာပြန်တာနောက်ကပိပိကလဲလို့တည်းပြန်ရတယ်အဲဒီမှာတန်တိလုံးလိုက်တဲ့ခါကျတော့ဒီတိရစ်တင်လေးကမဖြစ်သွားတာအဲတိရစ်တင်လေးကမဖြစ်သွားတော့ဒီမှာပေါင်းရလိုက်တဲ့ခါမှာအနုဝါတံပိခန္ဓောကိစ္စတိခန္ဓောအနန္တိအနုဝါတံလေးညာတို့ကိစ္စတိတို့ပိစလိုက်တဲ့ခါကျတော့အနုဝါတံပိလေးညာတို့လည်းခန္ဓောအနန္တိကိစ္စတိတို့ဒီမှာလည်းပฏิဝါတံအနုဝါတံက၄အောက်ပေါ့နော်ပฏิဝါတံက၄ညာ၄အထက်ပေါ့နောက်ကပြီးဆက်လိုက်တယ်ပฏิဝါတံပြီး၄ညာတို့လည်းခန္ဓာအနန္တိကိစ္စတိတို့ဒါနှစ်ခုပေါင်းထားတာအနုဝါဒပฏิဝါတံပြီး၄အောက်၄ညာတို့လည်းကိစ္စတိတို့ဤတံကန္တဇာတံပေါ့နော်ထိုနန္တမျိုးသည်ဣဒံခောဤနတပင်တိဘောနော်ဣဒံခောဤတရဏကိုသီလ၅ပါးသီလပြည့်စုံခြင်းဆိုရဲသူတော်ကောင်းယနံတိဘောနော်ဒါတော့ပြန်ပိတ်လိုက်တာဘောနော်အဲဒါတော့တစ်ခေါက်ဆိုခြင်းမယ်နော်အဲဆိုမယ်ဒေဝတာပိတ်တာဒေဝတာပိတ်တာဝဏ္ဏဘာတန္တိနာဘာတန္တိအတုကသမိနာမကာမေဝအတုကသမိနာမကာမေဝဣဂမေဝဣဂမေဝဣတိဝါပုရိတောဝဣတိဝါပုရိတောဝဘုဒ္ဓံတရဏံကတောဟောတိဘုဒ္ဓံတရဏံကတောဟောတိဓမ္မံတရဏံကတောဟောတိအန္တရဏံကတောဟောတိအင်္ဂန္တရဏံကတောဟောတိအင်္ဂန္တရဏံကတောဟောတိပါဏတိပါဒပတိဝိရတောဟောတိပါဏတိပါဒပတိဝိရတောဟောတိအဒိနာဒါနာပတိဝိရတောဟောတိအဒိနာဒါနာပတိဝိရတောဟောတိကာမေတုမိစ္ဆာစာရာပတိဝိရတောဟောတိကာမေတုမိစ္ဆာစာရာပတိဝိရတောဟောတိဘုဒ္ဓဝါဒပတိဝိရတောဟောတိဘုဒ္ဓဝါဒပတိဝိရတောဟောတိသုရာမေရယမိစ္ဆပမာဒဌာနာပတိဝိရတောဟောတိသုရာမေရတသုရာမေရယမိစ္ဆပမာဒဌာနာပတိဝိရတောဟောတိသီလဝါဟောတိကလျာဏဓမ္မော
ทีละวาหอติกริยานาธรรมโอวิกตมลามิสรีนาสิตตังวิกตมลามิสรีนาสิตตะการะอิสาวัตติการะอิสาวัตติพุทธาสาโกปยตปาณีพุทธาสาโกปยตปาณีโอตะการะโตโอตะการะโตยาสโยโกยาสโยโกอานัตตวิภากะระโตติอานัตตวิภากะกะโรติทานัตตวิภากะระโตติทานัตตวิภากะระโตติอิทังโคตังอานันทกันฑสาตังอิทังโคตังอานันทกันฑสาตังยัตตะอนุวาตังปิกันโตกิสสติยัตตะอนุวาตังปิกันโตกิสสติปฏิวาตังปิกันโตกิสสติปฏิวาตังปิกันโตกิสสติอนุวาตปฏิวาตังปิกันโตกิสสติติอนุวาตปริวาตัมปิกันโตกิสสติติอะมากิสสติมากิสสติอิติบ่เนาะอิติอิโตเปลี่ยนไปได้มั้ยซิอโวสะเมิกรมุปีบ่เนาะพะย่ะก็ပြောเลยบ่อิติอิโตพะย่ะก็ပြောเลยคือเปลี่ยนถ้าเอาเปลี่ยนสู้ขึ้นมาตะครับเทวตาปิตวนันบาตันติเทวตาปิตวนันบาตันติอตุกะตะเมยนามกามีวานิกเมวาเอฐีวาปุริโตวาพุทธันตรณังกโดโหติธัมมันตรณังกโดโหติสังฆันตรณังกโดโหติปานาติปาตาปฏิวิรโตโหติอะเรณะทานาปฏิวิรโตโหติกาเมตุเมสสาสาราปฏิวิรโตโหติปุตาวาราปฏิวิรโตโหติทุราเมรายะมิสสปมาราทานาปฏิวิรโตโหติตีละวาหอติกัลยาณธรรมโอวิกตมลมิสรีนะสีตัตตาอะการังอิสาวัตติมุตตะสาโกปยัตตปาณีวีตกะระโตยောสโยโกยาสโยโกทานะตังทานะตังวิภากะระโตติอีดังโคตังอานันทะกันดาสาตันยัตตาอนุวาตัมปิกันโตกิสสติปริวาตัมปิกันโตกิสสติอนุวาตปริวาตัมปิกันโตกิสสติติลงยี่เรียนจ้าเนี่ยตัปปุริโตအဲ့ဒီထဲမှာအကပလာကြီးနေစင်ပုပ္ဖပုပ္ဖဆိုတာအပွင့်လို့တေးပြန်ပုပ္ဖကန္တာဆိုပန်းပွင့်အနက်ရှင်းမှာပါပြီးသားဒီမှာလဲအတန်ဆက်ထားတယ်ဗောနော်တန်တိဖြစ်နေတယ်ပฏิဝါတံဒါတိရတဲ့ဘောနော်အေတိဒီเอติကမူရင်းပေါ့နော်အဲဒီတိရတဲ့အနေမှာမဖြစ်နေတာအဲပฏิဝါတံเอติပဲပြောလို့ရရင်အတန်ဆိုကောင်တိရတဲ့ကိုမလုပ်လိုက်တော့ပฏิဝါတမေတိအဲเอติက verb ပဲเอติကသွားအိလို့တွေပြန်တယ်เอติအဲ့ရပฏิဝါဒကလေညာလို့တွေပြန်ပฏิဝါဒလေရဲ့အထက်တိရစ်တင်ထိုင်လိုက်တဲ့ခါကျတော့လေအထက်တို့ကံပုတ်ရောက်တဲ့နေရာဆိုတော့တို့လို့ဘာသာပြန်လာ
ปุพพะสระกะตันตันบวนตันบวนขันธะสระกะอนัตสกลโนลงป้องไล่ตาตู่ตะแมตโลขอเลยဒီမှာပฏิဝါဒနာတိတိတ္တယဝိပါဒဒီမှာခန္ဓာမှာလည်းတိစ္ဆောပြောင်းတော့ခန္တော်ခန္တော်ပုပ္ပခန္တော်ပန်းနံဒီပฏิဝါဒံလေညာတို့လေအထက်တို့အေတိသွားကြီးပေါ့မသွားဘူးလို့ပြောခြင်းတဲ့ခါကျတော့နတ်ထရတယ်နတ်အေတိမသွားအဲ့ပုပ္ဖရဲ့အမျိုးအစားကိုထဲတဲ့ခါမှာစန္ဒနာဆိုတာမူရင်းစလုံးစန္ဒနာစန္ဒနာစန္ဒနာဆိုတာစန္ဒကူလို့တည်းပြန်ပါဠိစလုံးကစန္ဒနာဓမ္မလိုစန္ဒကူစန္ဒကူနတ်အနတ်တီးပေါ့နော်တိတိတင်ဆက်စန္ဒကူနတ်စန္ဒနာစန္ဒကူနတ်ဝါထဲတဲ့ခါကျတော့၎င်းလို့တဲ့ဗျာစန္ဒကူနတ်တီ၎င်းစန္ဒနာဝါစန္ဒကူနတ်တီ၎င်းချက်ရာဆိုတာလေးကတကရကတောင်ဇလပန်းလို့တည်းပြန်တကရကတောင်ဇလစကလုံးနှလုံးပေါင်းလိုက်တယ်မန္လိကာဆိုတာစပယ်ကျယုံမန္လိကာသူကကညာနဲ့တူတယ်စန္ဒနာကစိတ်တနဲ့တူမှာပေါ့နော်တကရမန္လိကာနောက်ကဆိုလို့မန္လိကာကပညာနဲ့တူတယ်ပထမ case ပဲနောက်ကဝါဆက်တော့တကရမန္လိကာဝါတောင်ဇလပန်းကျယုံပန်းအနတ်တိ၎င်းစန္ဒနာဝါစန္ဒကူအနတ်တိ၎င်းဝါ၎င်းမှာတကရကတောင်ဇလပန်းမန္လိကာကျယုံပန်းနတ်တိ၎င်းအနတ်တိယူလိုက်တာပေါ့စန္ဒနာကစန္ဒကူပဲဒါဒီနေရာမှာအနတ်ပြောနေတာဆိုစန္ဒနာဝါစန္ဒကူအနတ်ဒီလကောတကရတောင်ဇလပန်းမန္လိကာစပယ်ကျယုံအနတ်ပြောနေတာဆိုတကရမန္လိကာဝါတောင်ဇလပန်းနတ်ကျယုံပန်းနတ်ဒီလကောပုပ္ပကံတော့ပန်းနတ်ဒီပฏิဝါဒံလေညာတို့လေထက်တို့နာအေတိမသွားပုပ္ပကံတော့ဆိုတာဘလိုဟာမျိုးလဲဆိုစန္ဒနာစန္ဒကုဏဒါကတော့အစ္စံပဲထုတ်ပြတဲ့သဘောပဲပုပ္ပကံတော့စန္ဒကုပန်းနတကရဆိုတာတောင်ဇလပန်းနမန္လိကာဆိုတာစပယ်ကျယုံပန်းနတိလကောင်ပฏิဝါဒံနာအေတိဒါဘလိုပြောချင်တာအဲ့တော့မှသူကကဗျာရေးတာဒါပါဠိကဗျာဂါထာလို့ခေါ်တယ်ဂါထာလို့ဆိုတဲ့အခါကျတော့ဗမာကဗျာရေးရင်လည်းသူကအလုံးကြီးတတ်မှတ်ချက်ရှိတယ်ကာယံတတ်မှတ်ချက်ရှိတယ်အဲ့သူအဲ့ဒီထဲမှာကိုက်အောင်ဝင်အောင်ထည့်ရတာအဲ့ကိုက်အောင်ဝင်အောင်ထည့်တဲ့အခါကျတော့ဒီကနေသူကစရည်တာနာပုပ္ပကံတော့ပฏิဝါဒမေတိနာအစန္ဒနာနာစန္ဒနံဝါတကရမန္ဒနံဝါစန္ဒနာဝပုပ္ပကံတော်ပန္နံတိပရိဝါဒံဒေညာတုနအေတိမသွာစန္ဒနာဝစန္ဒကုဏတိ၎င်းဒဂရမန္လိကာဝကျယုံပန္တန်၎င်းပရိဝါဒံလေညာတုနအေတိမသွာနှစ်ဝက်ကြပြောချင်တာပါနော်ဒါပေမဲ့ဒီမှာသူကပေါင်းပလိုက်ပฏิဝါဒနာအေတိ
နေရတယ်ဖြုတ်လိုက်တာပေါ့နော်ပရိဝါဒနာဧတိယသူနေတော့ဒီမှာနာစန္ဒနာပုပ္ပကံတော်ပရိဝါဒမေတိနာစန္ဒနံတဂရမန္လိကာဝပန္နံတိစန္ဒကုဏတိလကောတောင်စလပန်းနာကျယုံပန္နံတိလကောလေညာတို့မသွားပန္နံတိလေညာတို့မသွားဒီလိုပြောချင်တာကတူရာတွေဖြုတ်လိုက်တော့နာပုပ္ပကံတော်ပရိဝါဒမေတိနာစန္ဒနံတဂရမန္လိကံဝဒါရိုးရိုးအနှံ့အကြောင်းကိုပြောပြီးသွားရင်ပြိဿကံကတတင်္စကံတော်ပฏิဝါဒဧတိပါ။အဲတော့ကံတော်ကစัจ ज्य ပဲ။ပฏิဝါဒက object ကံဘုတ်ပေါ့ဧတိက verb ဝါဒမှာရှိတဲ့တိတိတရားမဖြစ်တာတော့ပฏิဝါဒမေတိတတံကသူတော်ကောင်းတို့ဤလို့တဲ့ဗျာဒီမှာဂန္ဓာအနတ်ဆိုရနေမှာဘသူရဲ့အနတ်လဲပေါ့ဘသူရဲ့အနတ်လဲဆိုတော့တတံသူတော်ကောင်းတို့ဤမူရင်းကတန်တဖြစ်နေနော်တန်တအဲနာနဲ့ပေါင်းထားတာအဲ့ရနေမှာသူကတတဖြစ်သွားတာတတံဖြစ်သွားတာပေါ့နော်တတံပါတဲ့ခါကျတတံသူတော်ကောင်းတို့ဤစကလုံးကတော့ပေါင်းဆက်ပုံကနည်းနည်းထူးဆန်းတာပေါ့နော်တတံသူတော်ကောင်းတို့ဤအဲ့တိရတဲ့ရနေမှာညာဖြစ်သွားတော့တတင်ဖြစ်သွားတာပေါ့နော်တတင်စကစာကဒီညမှာဘာနဲ့တူလဲဆိုတော့အင်္ဂလိပ်စာမှာဆိုဘတ်ဆိုတဲ့စလုံးနဲ့တူမယ်ထင်တယ်စမတူညီတာပေါ့နော်ပန်းနံကတော့ပန်းနံတွေကအပေါ်ကိုမသွားဘူးသူတော်ကောင်းအနံကတော့အပေါ်ကိုသွားတယ်လို့ပြောတာဒါတတန်သူတော်ကောင်းတို့ဤဒီစာလေးကိုဂန္ဓာနဲ့ပေါင်းပြီးတော့ဘာသာပြန်တယ်ဂန္ဓောစအနံတီကသူတော်ကောင်းတို့ဤအနံတီကအနံဆိုတာဒီညမှာတရဏဂု၅ပါးတိလယနံတိကပေါ့ပฏิဝါဒံလေညာတို့ဧတိတော်၏နာရကာဒီမတပ်ပုရိတတပ်ပရိသဆိုတာလေသူတော်ကောင်းလို့တည်းပြန်သူတော်ကောင်းဒီလို့ဆက်ပြက်လို့ရှင်တော့တိဆက်ပါပရိသောင်းနဲ့တူတာဒါမူရပရိသပဲရှေးကတန်တအနေမှာတပြောင်းလာတော့သူတော်ကောင်းပါသူတော်ကောင်းယောက်ျားတပ်ပရိသောဒါဆက်ပြက်ပဲသူတော်ကောင်းဒီပဝါယတိဆိုတာကပဝါယကလှိုင်နေလို့ဓိဗျာပဝါယနောက်ကတိဆက်ပြလိုက်တာပဝါယလှိုင်ဤသူတော်ကောင်းဒီလှိုင်ဤပေါ့နော်သူတော်ကောင်းဒီကြော်စောဤဆိုတဲ့အဓိပ္ပာယ်မျိုးပဲသူတော်ကောင်းဒီပဝါယတိကြော်စောဤလှိုင်ဤပေါ့ဒါပေမဲ့ဒီနေရာမှာထည့်ပြီးတော့ဘာသာပြန်တာရှိတယ်သူအထင်ရှားအောင်ဘယ်လိုထည့်ဘာသာပြန်လဲဆိုဂုဏဂန္ဒေနဂုဏဆိုတာကဂုံကောင်းတဲ့ဂုံပေါ့ဂန္ဓာဆိုတာကအနတ်နာစေအေနပြောတော့ဂုဏဂန္ဒေနသူတော်ကောင်းယနတ်ဖြင့်ပဝါယတိလှိုင်သူတော်ကောင်းဒီဂုံယနတ်ဖြင့်ပဝါယတိလှိုင်ဘယ်မှာလှိုင်တာလဲဆိုရင်တပ္ပာဒိတာတဲ့နော်ဒိတာကတော့ကညာနဲ့တူတယ်အဋ္ဌိလိမ့်ပေါ့တပ္ပာကအလုံးစုံဒိတာအယက်မျက်နှာရောဆက်ပြီးတော့ရောကပြောက်သွားတဲ့အခါကျတော့ဒါ object case ပေါ့နော်တပ္ပိတော်သူတော်ကောင်းဒီတပ္ပာဒိတာ
အလုံးစုံသောအယံမျက်နာတို့ကိုတပ္ပါကအကုန်လုံးပေါ့ဒိတာကအယံမျက်နာအလုံးစုံသောအယံမျက်နာတို့ကိုပဝါယတိလှိုင်အာသူတော်ကောင်းဒီနော်တပ္ပရိတော်သူတော်ကောင်းဒီအလုံးစုံသောအယံမျက်နာတို့ကိုယနေ့လှိုင်ဤပေါ့ဘာနဲ့လှိုင်တာလဲဘာနဲ့ပြန့်နှံ့တာလဲဆိုရင်ကုံကုံယနေ့နဲ့ပြန့်နှံ့ဤဒါတော့ဇင်အစအဆုံးဘာသာပြန်ပြမယ်နေတရားတွေအတိုင်းပေါ့နော်နာပုပ္ပကံတော်ပฏิဝါဒမေတိနာသန္ဒနံတဂရမန္လိကာဝတတင်္ဆကံတော်ပฏิဝါဒမေတိတဗ္ဗာဒိတာတပ္ပရိတောပဝါယတိတိမှာနော်ပဝါယတိပဲဒီဒီပုံစံမျိုးပဲနောက်ကနေမှအပောင်းပေါ့နော်ဣတိဣတိဤတို့နော်ဘုရားဟောတယ်ပေါ့နော်ဣတိဤတို့မိန့်တော်မူပြီးဒါဒီနောက်မှာအဲ့လိုပန်းသပြန်တယ်အဲ့ဣတိလေးကိုခွဲထုတ်လိုက်ရင်ပဝါယတိပဝါယတိရဒီတိုင်းမှာပဝါယတိဘာပေါ့အစအဆုံးပါလာပြန်မယ်ဆိုရင်ပုပ္ပကံတော်ပန်းနံသည်ပฏิဝါဒံလေညာတုနဧတိမသွာအရကစန္ဒနာဝါစန္ဒကုဤအနံသည်၎င်းသကရမန္လိကာဝံတောင်ဇလပန်ကျေယုံပန်အနံသည်၎င်းအဘောဟာကိုပြန်ထည့်တာပေါ့ပฏิဝါဒံလေညာတုနဧတိမသွာတတံသူတော်ကောင်းတို့ဤခန္ဓောသအနန္တိကပฏิဝါဒံလေညာတို့အေတိသွားဤ၎င်းတပ္ပရိတောသူတော်ကောင်းသည်ထင်ရှားအောင်သူကဒီစကလုံးလေးထည့်ပြန်တယ်ဂုဏဂန္ဒေနဂုံအနတ်ဖြင့်တပ္ပာဒိတံအလုံးစုံသောအယံမျက်နာတို့ကိုပဝါယတိလှန်ဤဣတိတို့ဖျားမိန်တော်မူပြီအဲ့တော့တိဗျာတစ်ခေါက်လိုက်ဆိုကြည့်မယ်နော်ဒီနပုပ္ပကံတော်ပฏิဝါဒမေတိနပုပ္ပကံတော်ပฏิဝါဒမေတိနာသန္ဒနံတဂရမန္လိကာဝံနာသန္ဒနံတဂရမန္လိကာဝံညမမလတ္တမန်ပေါ့နော်လလုံးကြီးတင်လိမန္လိကာမန္လိကာမိပြားဤအတိုင်းပါနာသန္ဒနံတဂရမန္လိကာဝံနာသန္ဒနံတဂရမန္လိကာဝံတတင်္ဆခန္တောပฏิဝါဒမေတိတင်္ဆကံတော်ပฏิဝါဒမေတိသဗ္ဗာဒိတာတပ္ပုရိတောပဝါယတိတိသဗ္ဗာဒိတာတပ္ပုရိတောပဝါယတိတိအခါပြန်ဆိုရနာပုပ္ပကံတော်ပฏิဝါဒမေတိနာပုပ္ပကံတော်ပฏิဝါဒမေတိနာသန္ဒနံတဂရမန္လိကာဝါတင်္ဆကံတော်ပฏิဝါဒမေတိတဘာဒိတာတပ္ပုရိတောပဝါယတိတိဟဲ့ဒါတော့အပေါ်တုတ်တန်တစ်ခုလုံးရဲ့အဲဆုံကုံသုံးတက်ချက်ပါလေ summarize လုပ်တဲ့သဘောပဲ summary လုပ်တဲ့သဘောပဲအဲပန်းနံတွေကတာမန်အနတ်တွေကလေးလေးအပေါ်ကိုမသွားဘူးသူတော်ကောင်းယနန်ကလေးပေါ်ကိုသွားတယ်သူတော်ကောင်းယနန်ဆိုတာဒီနေရာမှာအရဏဂုံ၃ပါးနဲ့၅ပါးတိလယနအဲနောက်တစ်ပိုက်ကိုသွားမယ်စတ္တာရိမာနိဘိခဝေသင်္ကာဝတ္ထုနိအဲဒီမှာဘာကိုပြောချင်တာလဲဆိုရင်သင်္ကာဝတ္ထုအဲဒီမှာ space မလို့သင်္ကာဝတ္ထုသင်္ကဟာစကလုံးတစ်လုံးပေါ့နောက်ကဝတ္ထုကစကလုံးတစ်လုံးပေါင်းလိုက်တယ်သင်္ကဟာဝတ္ထု
combine ตัวဖြစ်သွားတယ်ဗောနော်တမတ်လို့ခေါ်တယ်သင်္ကာဆိုတာရှင်းမြောက်ရှင်းလို့ဒီပြန်ကိုယ့်ရဲ့လက်အောက်ငယ်သားကိုရှင်းမြောက်ပါအဲ့ဒါပါဠိလိုသင်္ကာဝတ္ထုကဒီနေရာမှာအကြောင်းအရာအကြောင်းလို့ဗန္ဓပြန်တယ်သင်္ကာဝတ္ထုအဒီဝတ္ထုဆိုတဲ့စလုံးကဘာနဲ့တူလဲဆိုရင်စိတ်ဓာတ်နဲ့တူတယ်နှပုံလေးနဲ့တူတယ်သို့တော်သူကအဆုံးတာမဟုတ်စိတ်ဓာတ်နဲ့တူတာဟိုစိတ်ဓာတ်ကတော့အဆုံးတာလေနဲ့လေနေနဲ့ဆိုလို့ရှိရင်နှပုံလေးမယ်ဒီဟာမသိရသေးဘူးဝတ္ထုနောက်မှာအများကြီးဆိုတော့ရောစလိုက်တာရောကနေမှမိကိုပြောင်းသွားတယ်ရောဆိုလို့ရှိရင်သူကအများကြီးဆိုတော့တို့တီလို့ဘာသာပြန်တယ် subject အများကြီးသင်္ကန်းဝတ္ထုရောကတို့တီသင်္ကန်းဝတ္ထုတို့တီလို့ရေးပြန်ရတယ်အဲ့တော့ရောကနေမိပြောင်းတော့သင်္ကန်းဝတ္ထုမိပေါ့နောက်ကနေရှိတယ်ဆိုရင်ဒီရှိကတချောင်းငင်ရအတန်အတူကိုအတန်အရှိဖြစ်ရစိတ်တရောင်းလည်းဒီတိုင်းပဲလေမူရင်းကစိတ်တစိတ်တို့တီလို့ပြောခြင်းနောက်ကပထမ case subject case အများကြီးရောဆက်လိုက်စိတ်တကစိတ်ယောကတို့တီအဲဒီယောကနေမှဘယ်ကိုပြောင်းသွားလဲဆိုတော့ဏိကိုပြောင်းသွားတယ်နောက်ကဏိရှိပြီဆိုရင်ရှေ့ကအတန်အတူနဲ့နေလို့မရအရှိနဲ့နေရမယ်ဆိုတော့တောင်းမှုထဲမှာရှိတဲ့အတန်ကိုအဲတောင်းမှုထဲမှာရှိတဲ့အကိုအတန်ရှိပြောင်းလိုက်တယ်အဲ့တော့ตาဖြစ်သွားတာစိတ်တန်นี่စိတ်တို့ดีဆိုတဲ့တိုင်းဒီမှာလဲသင်္ကန်းဝတ္ထုသင်္ကန်းဝတ္ထုပဲယောကတို့ดีယောကနေမှာနှိပြောင်းတော့သင်္ကန်းဝတ္ထုနှိနောက်ကနှိရှင်ရှေ့ကတစ်ချောင်းငံတစ်ချောင်းငံဖြစ်တော့သင်္ကန်းဝတ္ထုနှိနောက်သင်္ကန်းဝတ္ထုဆိုတာသင်္ကန်းဆိုတာရှင်းမြောက်ရှင်းလို့တိပေရတယ်ဝတ္ထုကအကြောင်းအောက်လက်ငယ်သားတွေကိုအပေါ်လူကြီးလောက်တဲ့ပုံကွာရှင်းမြောက်ရမယ်ဒါတာဝန်တရားပေါ့နော်လူကြီးကလူငယ်ကိုရှင်းမြောက်ရမယ်အဲလူကြီးကလူငယ်ကိုရှင်းမြောက်ရမယ်အရာတွေကိုသင်္ကန်းဝတ္ထုလို့ခေါ်တယ်အဲ့ဒီသင်္ကန်းဝတ္ထုကအများကြီးဆိုတော့ဝတ္ထုတို့ဒီလို့ပြောခြင်းတဲ့ခါကျတော့ယောဆက်အဲယောကနေမှသူကနှပုံလေးဖြစ်တဲ့အတွက်ကြောင့်နှိပြောင်းသွားတော့သင်္ကန်းဝတ္ထုနှိตัวบรรณคุศีราแล้วสอ4คุศีได้ด้วยจังสตุยอบติงกาวุฑุ4คุโรติหลุได้เปียนะติงกาวุฑุนี่ติงกาวุฑุโรติบรรณคุศีราแล้วสอ4คุศีได้บ่สตุก็4ยอก็ตุติบ่ตูเนี่ยกายังก่ายมาสตุยอวิบากสตุเนี่ยยอเนี่ยก็ป้องตัวได้ขาจ้ะรอสัตตาริโอป้องตัวစတုနဲ့ယောနဲ့ကစတ္တာတွေကိုပြောင်းတယ်ဒီဟာသင်ပြီးတော့နော်အီသင်္ကဟဝတ္ထုတို့ဒီလို့ပြောခြင်းတဲ့ခါကျတော့အီဆိုပြီးတော့သူကရေးတာကိုအင်္ဂလိပ်စာမှာ this နဲ့ those ပေါ့နော်အီလို့ရေးခြင်းလို့ရှိရင်အီလို့ညွှန်ပြခြင်းလို့ရှိရင်အီမလို့ရေးရတာအီမဆိုတာလည်းအီအီသင်္ကဟဝတ္ထုတို့ဒီဆိုတော့ဒီသင်္ကန်းဝတ္ထုနဲ့ဝိဘတ်တူရမယ်ဆိုတော့အိမနောက်မှာလဲရောဆက်ပေါ့အဲ့တော့အိမကသင်္ကန်းဝတ္ထုရောဟတုတိအီတို့တိသင်္ကန်းဝတ္ထုတို့တိတော့မပြန်တော့ရောကိုဖြောက်လိုက်ရင်အီသင်္ကန်းဝတ္ထုတို့တိရေးတဲ့ခါမှာအိမရောသင်္ကန်းဝတ္ထုရောသင်္ကန်းဝတ္ထုရောကတော့သင်္ကန်းဝတ္ထုနည်းကိုပြောင်းသွားတယ်အိမရောကြတော့ယောကနေနိပြောင်းရှေ့အားကအာပြောင်းတဲ့ခါကျတော့အိမာနိဖြစ်သွားတယ်။အိမာယောကနေမှယောကနိပြောင်းရတယ်ရှေ့ကအားကစိတ်တန်နိတိုင်းပဲအိမာနိဖြစ်သွားရ။အဲ့တော့ဤသင်္ကဝတ္ထုတို့သည်သင်္ကဝတ္ထုတို့သည်အိမာနိစတ္တာရီဤ၄ပါးတို့သည်အိမာနိကဤစတ္တာရီက၄ပါးတတိယမှာဆို၄ပါးသောဤသင်္ကဝတ္ထုတို့သည်ဤသင်္ကဝတ္ထုတို့သည်၄ပါးအဲ့လိုပြောတာသင်္ကဝတ္ထုတွေဤ၄ပါးတို့သည်ပေါ့နော်ဤ၄ခုပဲလို့ပြောတာအဲ့တော့
သင်္ခါဝတ္ထုနာမှာလည်းရောဆက်ထားတယ်လေးခုဆိုတဲ့သင်္ချာကဏ္ဍရဲ့နာမှာလည်းရောဆက်ထားတယ်ဤဆိုတဲ့ညွှန်ပြတဲ့စလုံးရဲ့နာမှာလည်းရောဆက်ထားတယ်အာစတုတို့ဣမတို့ကတော့ပုံလေးနှပုံလေးအဋ္ဌိလေး၃မျိုးရှိတာဒီသင်္ခါဝတ္ထုကတော့နှပုံလေးပေါ့ဒါရန်သူနဲ့လိုက်လုံးကြီးတွေဖြစ်အောင်ရှင်းရတွေကလိုက်နေလို့ရတယ်ဝတ္ထုနီဆိုတဲ့အတိုင်းပဲသူကလည်းဣမကလည်းနှပုံလင်းနဲ့နေမယ်ဆိုရင်ဣမနီစတုကလည်းနှပုံလင်းနဲ့နေမယ်ဆိုရင်စတ္တာရီအဲဒါစတ္တာရီဣမနီသင်္ခါဝတ္ထုနီအဲဒါသင်္ခါဝတ္ထုနီကိုဒီတိုင်းထားရတဲ့စတ္တာရီနဲ့ဣမနီကိုပေါင်းလိုက်တဲ့အခါကျတော့စတ္တာရီတကယ်ရှိရမှာကဣမနီဒီဣလေးတစ်လုံးဖြောက်လိုက်တယ်အတန်ဆက်လိုက်တာသူကိုတန်တိလို့ခေါ်တယ်ဣမာနိသတ္တာရီဤလေးပါးတို့ဒီဒါကိုဆိုလိုကောင်းအတန်ပေါင်းလိုက်တဲ့အခါကျတော့သတ္တာရီမာနိဘိခဝေသင်္ကာဝတ္ထုနိဘိခဝေခေါ်တဲ့စလုံးမှာယဟန်တို့အတန်ရှင်းပြအောင်ခေါ်လိုက်တယ်သင်္ကာဝတ္ထုနိသင်္ကာဝတ္ထုတို့ဒီသင်္ကာဝတ္ထုဆိုတာဗါလဲဆိုရင်ရှင်းမြောက်ခြင်းဤအကြောင်းတို့ဒီသင်္ကာဆိုတာရှင်းမြောက်ခြင်းဝတ္ထုကအကြောင်းရှင်းမြောက်ခြင်းအကြောင်းတို့ဒီဣမနိသတ္တာရီဤလေးပါးတို့ဒီ question ပြန်လာတယ်သတ္တာရီကိုဒီတိုင်းထားတယ်ဣမနိကိုဤဆိုတာဘာလဲဆိုတာမေးတာပေါ့ကတ္တမနိကတ္တမမူရင်းစလုံးမယ်နောက်ကရောဆက်ရောကနေနိပြောင်းရှေ့အားကအားပြောင်းတော့ကတ္တမနိဣမဆိုတာအာဆုံးနေဆိုရင်ရောကနေနိပြောင်းတော့ဣမနိဖြစ်တယ်စိတ်တမှာအာဆုံးနေဆိုတော့ရောဆက်နိပြောင်းတော့စိတ်တနိဖြစ်တယ်ကတ္တမမှာလဲရောဆက်နိပြောင်းတော့ကတ္တမနိကတ္တမက question word ပဲနောက်ကသတ္တာရီကနှပုံလင်းနဲ့နေတဲ့အခါကျတော့သူကလဲနှပုံလင်းနဲ့လိုက်နေတာကတ္တမနိသတ္တာရီနိသတ္တာရီပေါ့အဲ့ဒီ၄ပါးဒီကတ္တမနိအဘယ်ဒီတော့နေနောက်ပြီးတော့မှသင်္ကာဝတ္ထု၄ပါးကိုlist ထုတ်ပြန်ဒါနံပိယဝိဇံအထာစရိယတမနတတဒီနောက်မှာဟောပါမယ်အပိုက်တစ်ပိုက်ရှားရမယ်ထင်တယ်ဒါ list ထုတ်ပြန်အပြီးတော့မှအပိုက်ပြန်ပြောတယ်ဣမာနိခောဘိကွေစတ္တာရီတင်္ဂဝတ္ထုနိတိမတင်္ဂဝတ္ထုနိဣတိပေါ့ဣတိတို့မြတ်စွာဘုရားမိန်တော်မူပြီးလို့ထင်မြင်တယ်ဣတိဤသို့မိန်တော်မူပြီးဘယ်လိုမိန်တာလဲဆိုတော့ဣမာနိခောဘိကွေစတ္တာရိသင်္ကာဝတ္ထုနိဘောနော်ဒါကအပိတ်ကိုပြန်ပြောတာဘောနော်ဘိကွေယံတို့သင်္ကာဝတ္ထုနိသင်္ကာဝတ္ထုတို့သည်ဣမာနိစတ္တာရိဤလေးပါးတို့သည်ဒီမှာကျတော့သတ္တာရိမာနိကိုပေါင်းပြီးတော့ပြောတယ်ဒီမှာကျတော့ခွဲပြောတယ်ဣမာနိခောဘိကွေသတ္တာရိဣမာနိခောဣလေးပါးတို့ဗင်ဒီပေါ့နော်ဒီလေးမျိုးပဲပေါ့အဲ့ဒီလေးမျိုးကဘာလဲဆိုတော့ရှေ့မှာ list ထုတ်ပြတယ်ဒါနံပေယဝိဇံအထသရိယတဏ္ဏတတ္တဒီရဲ့နောက်မှာlist ပြရတာဖြစ်တဲ့အတွက်ကြောင့်ဒါနနောက်မှာလည်းသိဆက်ထနာပဲဒါနသိဆက်အံပြောင်းပါဘူးသူကစိတ်ဓာတ်နဲ့တူလို့ပေါ့ပညာဝိဇ္ဇာသိဆက်အံပြောင်းပါစိတ်ဓာတ်နဲ့တူလို့ပေါ့အထသရိယာသိဆက်ထားတဲ့ရေရှားဆုံးတဲ့ဒါပညာနဲ့တူမယ်တမဏတတ္တာသိဆက်ထားတဲ့ရေရှားပဲဆုံးရင်ပညာနဲ့တူမယ်အဲ့ဒီလိမ့်ပေါ့ဒါ list ထုတ်ပြတာအဲ၄ခုဆိုတာဘာလဲပေါ့တိကဒါနနိကပိယဝိဇ္ဇံ၃ကအထသရိယ၄ကတမဏတ္တဒါနဆိုတာတော့ကိုသိထားတဲ့စလုံးတိုင်းပဲဒါနဆိုတာပေးကမ်းခြင်းလို့တွေဗျာပေးကမ်းခြင်း၎င်းနော်ကိုယ့်ရဲ့လက်အောက်ငယ်သားကိုကိုယ်တတ်နိုင်တဲ့ပြီးပေးကမ်းရမယ်ပိယဝိဇ္ဇံနဲ့ရှင်းပြသောစကားကိုဆိုခြင်း၎င်းဟိုမောင်မောင်ငန်ငန်မပြောသင့်ဘူးကိုယ့်ရဲ့လက်အောက်ငယ်သားကိုအတတ်နိုင်ဆုံးဆူဆူတာတာပြောရမယ်လို့ပြောတယ်ပေယဝိဇ္ဇံ
ဝိဇ္ဇာဆိုတာစကားပြောတာဖြစ်မယ်ပေယဆိုတာရှေ့ဆရာကောင်းတာပေါ့နော်ပိယကပြောင်းလာတာဖြစ်မယ်ပိယဝိဇ္ဇာပေါ့ရှင်းပွဲသောစကားကိုဆိုခြင်း၎င်းဒါသင်္ကာဝတ္ထုတစ်မျိုးအဋ္ဌစရိယအဋ္ဌဆိုတာကအကျိုးစီးပွားလို့ပြောတာစရိယဆိုတာကျင့်တာကိုပြောတာလက်အောင်ငယ်သားရဲ့အကျိုးစီးပွားကိုကျင့်ရမယ်နာတမနတတာတမနာဆိုတာကတူတယ်လို့ဒီပြန်အတ္တဆိုတာကကိုလို့ဒီပြန်နော်တမနာအတ္တဒီမှာအတ္တခုပြောင်းနေအောင်နော်တမနာအတ္တတာဆိုတာလေးကအဖြစ်လို့ဒီပြန်ပေါင်းလိုက်တဲ့အခါကျတော့တမနတတာတူသောကိုရှိသည်ရဖြစ်လာပါဒါလေးတော့နားလည်ရခက်တာပေါ့နော်ရှေ့ရတော့ထင်ရှားပါလေဒါနကိုမှရှိတာကိုကိုနဲ့တဏ္ဍာပေးရမှာပေါ့နော်အဲပေးရဝိဇ္ဇာကိုရဲ့လက်အောင်ငယ်သားကိုစူးစူးသားသားပြောပါအဋ္ဌစရိယလက်အောင်ငယ်သားရဲ့အကျိုးစီးပွားကိုကျင့်ပါနာတမနတတတူသောကိုရှိသည်ဖြစ်၎င်းပေါ့ဆိုလိုတာကချမ်းသာစင်ရဲ့မခွဲပဲနဲ့ဓာတ်တူထားရမယ်။ရှမ်းသာလည်းအတူတူဖြစ်ရမယ်။ဆင်းရဲလည်းအတူတူပေါ့နော်။အာဓာတ်တူထားပြီးတော့ဆက်ဆံနိုင်ရမယ်လို့ပြောတာ။တမဏတတ္တ။အနေတရားတဲ့အတိုင်းပြန်ဆိုမယ်ဆိုရင်ဘိက္ခုဝေယဟန်တို့သင်္ကာဝတ္ထုနိရှင်းမြောက်ရှင်းအကြောင်းတို့သည်ဣမာနိသတ္တာရိဤ၄ပါးတို့သည်သတ္တာရီ၄ပါးတို့ဟူသည်ကတမာနိအဘေတိတို့နိဒါနံပေးကမ်းခြင်း၎င်းပေယဝိဇ္ဇံရှစ်ဖွယ်သောစကားကိုဆိုခြင်း၎င်းအဋ္ဌစရိယအကျိုးစီးပွားကိုကျင့်ခြင်း၎င်းတမန္တတ္တံတူသောကိုရှိသည့်အဖြစ်၎င်းသည်ဘိက္ခဝေယဟံတို့သင်္ကာဝတ္ထုနိရှင်မြောက်ရှင်အကြောင်းတို့သည်စတ္တရီ၄ပါးကုန်သောသင်္ကာဝတ္ထုနှင့်ရှင်မြောက်ရှင်အကြောင်းတို့သည်ဣမာနိခောဤတိရောပင်တိဘောနော်ဒါတွေပဲလို့ပြောတာနောက်ဆုံးမိကမှာဤတိဤတို့မိန်တော်မူပြီးဘောဘုရားပြောတာတစ်ခေါက်လိုက်ဆိုကြည့်မယ်နော်စတ္တရီမာနိဘိက္ခဝေသတ္တရိမာနိဘိက္ခဝေသင်္ဃဝတ္ထုနိသင်္ဃဝတ္ထုနိကတမာနိသတ္တရိကတမာနိသတ္တရိဒါနံဒါနံပေယဝိဇံပေယဝိဇံအဋ္ဌစရိယအဋ္ဌစရိယသမနတတတာသမနတတတာဣမာနိခောဘိက္ခဝေဣမာနိခောဘိက္ခဝေသတ္တာရိသတ္တာရိသင်္ဃဝတ္ထုနိတိသင်္ဃဝတ္ထုနိတိအဲတစ်ခါဆိုကြည့်ပါသတ္တာရိမာနိဘိက္ခဝေသင်္ဃဝတ္ထုနိကတမာနိသတ္တာရိဒါနံပိယဝဇ္ဇံအဋ္ဌစရိယသမာနတ္ထထာသမနတတာသမနတတာဣမာနိခောဘိက္ခဝေသတ္တာရိသင်္ဃဝတ္ထုနိတိဒီမှာပဲရထားရအောင်